ရေပြလာဟိကံကြီးစီမြင်းနီလန်းကလေးကိုဖျက်ရှောက်ခဲ့သည်နေကြီးအောင်ဝါချုံလွန်သည်ပင်လေစီရောရဲ့ပြန်ဝဲလျက်ရှိသည်အနောက်ပဲမို့တိမ်တွေလည်းမျိုးလွင်ကြသည်အဝေးကထုံးစီဒီလည်းပူတွေမှန်ဆဲလေခတန်တွေလည်းတဲတဲများကိုကြသည်စပင်းတွေမျိုးလွင်နေသည်ဒီရတော့တဲ့တန်တဲ့တဲ့ကြသည်မိုးတန်လိုထင်မိသည်တစ်ချိန်တစ်ခါစီကိုမျိုးရည်တဲ့နဲ့မြင့်သည်တဲကလေးနောက်ပြန်တိတ်သွားယထာကလေးတစ်စင်းသည်ရုံတရက်ခွဲခွာကလာအောင်များသောစီကံစံတပေကရွာကလေးတဲဆူဆူအိမ်စီနကိုမနီစနိုင်မီနကိုဒူမန်းနဲ့အနာဂတ်ချစ်တိုင်းပြီဒူတော်နိုင်ရန်ဆုံးသားမည်သူငုံနေစိနေဝေစားချုံညာဤနေတောင်းလေးကံချစ်လမ်းများစားခဲ့သည်တရွေရွေတန်ရွာကလေးပြပြဝေးသည်တနေ့တော့ချစ်ရွှေလက်တွဲနှွေးဆဲဖို့ပြန်ခဲ့ပြီကိန်းရချောင်းချလေးပြီကဲကြမတရားကချီကွဲခွဲရဲ့သည်တိမ်လိုလေးလိုလွဲသွားပြီရာတီတွေရေလီလီပြောင်းလဲခဲ့သည်နှလုံးသားနှုံငုံတို့ဦးပူပွေခဲ့ပြီအဝေးရောက်ချစ်သူပြန်ရောက်နောက်ကျခဲ့ပြီအသက်တန်လေးလုံးတစ်စက်စကားနာနဲ့နေရင်ဆို